channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီဝေသတင်းတွေကိုစတင်တင်ဆက်ပေးပါတော့မယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဆင်းရဲသောနိုင်ငံတွေကို COVID-19 ကာဝယ်ဆေးဝယ်နိုင်ဖို့ကမ္ဘာဖန်ကကန်ဒေါ်လာများထုတ်ချိမယ်ဆိုတဲ့သတင်း။ကုန်တင်ကားကားများနှစ်ကြောမြင့်တက်တဲ့အတွက်ကုန်စည်ဆေးတွေကိုကားဝယ်နေပါလာတဲ့ဆိုတဲ့သတင်းအစရှိတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဆင်းရဲသောနိုင်ငံတွေမှာ COVID-19 ကာကွယ်ဆေးဝယ်နိုင်ဖို့ကမ္ဘာဖန်ကကန်ဒေါ်လာများထုတ်ချိမယ်ဆိုတဲ့သတင်းမှာဆင်းရဲသောဖွံ့ဖြိုးဆေးနိုင်ငံများ COVID-19 ကာကွယ်ဆေးဝယ်ယူဖြန့်ဖြိုးနိုင်ရန်နဲ့ရင်းတို့ရဲ့နိုင်ငံသားတွေကိုစံသက်ကူတာမှုတွေပြုလုပ်ဖို့အတွက်ကမ္ဘာဖန်မှကန်ဒေါ်လာ7ဘီလီယံထုတ်ချိရန်အတည်ပြုပေးလိုက်ပြီဖြစ်ကြောင်းထုတ်ပြန်ကြေညာချက်အရသိရပါတယ်COVID-19 ရင်းဆိုင်ရာမှာကူညီဖို့အတွက်2021ခုနှစ်ဇွန်လအထိဖွံ့ဖြိုးဆေးနိုင်ငံတွေကိုစုစုပေါင်းကန်ဒေါ်လာ160ဘီလီယံအကြီးငွေခွင့်ပြုသွားရန်စီစဉ်ထားမှုရဲ့ဒစိမ့်တစ်ပိုင်းဖြစ်တယ်လို့သိရပါတယ်။အခုငွေဆေးထောက်ပံ့မှုအစီအစဉ်ကဖွံ့ဖြိုးဆေးနိုင်ငံကနိုင်ငံသားတွေဟာလေဘေးကင်းပြီးထိရောက်တဲ့ COVID-19 ကာကွယ်ဆေးတွေရဖို့အလိုအပ်တယ်ဆိုတာသုတေသနနဲ့ဆေးဝါးလုပ်ငန်းနယ်ပယ်ကိုအချက်ပြလိုက်တာလည်းဖြစ်ပါတယ်လို့ကမ္ဘာ့ဘဏ်အုပ်စုရဲ့ဥက္ကဋ္ဌဒေးဗစ်မေပါစ်ကပြောပါတယ်။အဆိုပါငွေကြေးထောက်ပံ့မှုအစီအစဉ်မှာလက်ခံရရှိမဲ့နိုင်ငံတွေအတွက်ဒီပညာပိုင်အကူအညီများလည်းပေးရတော့မှာဖြစ်ပြီးကာဝယ်ဆေးများဖြန့်ဖြူရန်ကြိုတင်ပြင်ဆင်ထားလိုက်မှာဖြစ်ကြောင်းကမ္ဘာ့ဘဏ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရှင်ပြည်ဆေးဝါးကုမ္ပဏီများအနေနဲ့လည်းကာဝယ်ဆေးဝယ်လိုအပ်ကောင်းလာမှာဖြစ်ပြီးဖွံ့ဖြိုးဆေးနိုင်ငံတွေမှာ COVID-19 ကာဝယ်ဆေးအတွက်ငွေကြေးအလုံးလောက်ရှိနေပြီဖြစ်သည်ကိုအချက်ပြလိုက်ခြင်းဖြစ်တယ်လို့သိရပါတယ်။ထို့အပြင်ဘေကင်မီထိရောက်တဲ့ကာဝယ်ဆေးများအရှိကြီးနဲ့အားကောင်းတဲ့ဖြန့်ဖြူးရေးစနစ်ရှိခြင်းတို့ကကယောဂါလမ်းကြောင်းပြောင်းလဲစေဖို့အတွက်ပထမဆုံးကြားတဲ့အပြင်ကပေးကာလစီးပွားရေးအထူးအနာကဘန်နာရေးထိခိုက်မှုများရှိနေတဲ့နိုင်ငံတွေအတွက်ပြည်ထောင်ထူထောင်တွန်းလှန်နိုင်ရေးအတွက်အထောက်အကူဖြစ်စေမှာဖြစ်တယ်လို့သိရပါရှင်။ကုန်တင်ကားကများနှစ်စားကျော်မြင့်တက်တဲ့အတွက်ကုန်စည်ဆေးတွေကိုကားဝင်နေပါလာတဲ့ဆွေးတဲ့မှာCOVID-19 ကာလအတွင်းရှမ်းပြည်နယ်မှာရန်ကုန်ကိုကုန်စည်တွေတက်ယူပို့ဆောင်ရမှာကုန်တင်ကားတွေနှစ်စားကျော်မြင့်တက်နေတဲ့အတွက်ကုန်စည်ဈေးတွေကိုကုန်ကားအဝယ်နေပါလာကြောင်းမြန်မာနိုင်ငံတည်တည်ဝလံပန်းမန်နဲ့ဟင်းသီးဟင်းရွက်စိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသိမှသိရပါတယ်။ကုန်တင်ကားဟာများမှာရခိုင်က6သိန်းခွဲခန့်သာရှိပေမဲ့လည်းအခုက16သိန်းထိဖြစ်ပေါ်နေပြီးတော့ထို့သောကုန်တင်ကားဟာများနှစ်စားကျော်မြင့်တက်နေရကြောင်းအခုရပိုင်းမှာသီးမင်္ဂလာဈေးကိုကုန်တင်ကားအဝင်ကအစည်းအဝေး20နဲ့30ကျားသာရှိရလို့သိရပါတယ်။ကုန်တင်ကားဟဈေးနှုန်းငွေကုန်က6သိန်းခွဲဆိုရင်တင်လို့ရတယ်။အခုဟာကတော့ဈေးကတော့မျိုးစုံပဲပါဆက်ဈေးကိုဖြစ်နေတာ။သီးမင်္ဂလာဈေးအဝင်ကတော့ဒီရပိုင်းမှာကားစီး20ကျော်ပဲဝင်နေ။ကိုယ်ပဲဖြစ်ခင်ပထမတစ်ခေါက်ဖြစ်တာနဲ့ဒုတိယတစ်ခေါက်ကြားမှာတော့အချိန်နဲ့ပြန်ကောင်းတဲ့အချိန်မှာကားစီးကရကနေဝင်နေလို့မြန်မာနိုင်ငံတည်တည်ဝလံပန်းမှန်တဲ့ဟင်းသီးဟင်းရွက်စိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းမှအတွင်းရေးမှူးဦးကျော်သူကပြောပါရယ်။လက်ရှိရှမ်းပြည်နယ်ကထရက်ရှိရဲ့ခရမ်းကျင်းသည်ကော်ဗီဒိုဘန်ကော်ဗီမယုတ်ပွားခရမ်းသည်အာလူကျက်သုံးစားတဲ့ကုန်တွေထရက်ရှိနေပေမဲ့လည်းကုန်တင်ကားရဲ့မြင့်တက်တဲ့အပြင်တယ်ယူပို့ဆောင်ရေးမချောငွေချင်းတို့ကြောင့်လို့တလောက်မတင်ပို့နိုင်ပဲကုန်စည်များစားသုံးသူလက်ထဲရောက်ရှိလာကဈေးနှုန်းမြင့်တက်မှုများဖြစ်ပေါ်နေကြောင်းသိရပါရယ်။လက်ရှိရှမ်းပြည်နယ်စိုက်ခင်းတဲမှာခရမ်းကျင်းသည့်တပိတ်သားကိုကျက်300သာရှိပေမဲ့လည်းရန်ကုန်မှာရှိတဲ့မြို့နယ်နဲ့ရွက်ွက်ရောင်းစေးမှာတပိတ်တာကို7,000ရှိပြီးအလာတူစိုက်ခင်းထဲမှာကော်ဗီဒိုတထုပ်ကို7,400ခန့်သာရှိပေမဲ့လည်းရန်ကုန်ရောင်းစေးမှာတထုပ်ကို1,500ကျက်နဲ့စိုက်ခင်းထဲမှာပန်းကော်ဗီတထုပ်ကို750သာရှိပေမဲ့လည်းရန်ကုန်ရောင်းစေးမှာတထုပ်ကို1,000ကျက်ရှိကြောင်းသိရပါတယ်။ရှမ်းပြည်နယ်ကရန်ကုန်မြို့အတွက်အခြေခံစားတောက်ကုန်9ဘုံတပုံနီးပါးတင်ပို့နေတဲ့ဒီနယ်တစ်ခုဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ဖရဂုံဆေးရောဂောဘကအဖွဲ့ဩဝါဒစရိယဆရာတော်ကြီးဗတ်တန်တာအခင်မင်တာဆာရာကိုဗစ် -19 ကြောင့်ပြန်လည်နှောင့်မှုတွေဆိုးရတဲ့တင်းမှာနိုင်ငံတော်ဗဟိုသံဃာဝန်ဆောင်ဖရဂုံဆေးရောဂောဘကအဖွဲ့ဩဝါဒစရိယဆရာတော်ကြီးတပါဖြစ်သောဆရာတော်ဗတ်တန်တာခင်မင်တာဆာရာသည်ကိုဗစ် -19 ရောဂါကိုဆက်ခံရပြီးနောက်အောက်တိုဘာလ15ရက်မနက်ပိုင်းကဘဝနှစ်ထံပြန်လည်နှောင့်မှုသွားကြောင်းသာသနာရေးနှင့်အင်ဂျင်မှုဝန်ကြီးဌာနမှသိရပါသည်ဆရာတော်ကြီးတွင် COVID-19 ကူးစက်ခံရကြောင်းအော်တိုဘားလ9ရက်ကစစ်ဆေးတွေ့ရှိရကြောင်းရန်ကုန်မြို့တူဝနာရှိ COVID ကုသရေးဌာန ALD စင်တာ၌ကုသမှုခံယူရင်းအော်တိုဘားလ15ရက်မနက်9:56မိနစ်ခန့်မှာပြန်လည်နှောင့်မှုခဲ့တာဖြစ်ပါတယ်။
ဆရာတော်ကြီးကနိုင်ငံတော်ဗဟိုသံဃဝင်ဆောင်ဖြစ်သလိုရန်ကုန်တိုင်းဒေသကြီးပဇွန်တောင်မြို့နယ်မှာရှိတဲ့စတုဘုံမီကကျောင်းသားရဲ့ဦးစီးပဌာနနာယကလည်းဖြစ်ကြောင်းဆရာတော်ကြီးပြန်လည်တော်မူပြီးနောက်ကိုဗစ် -19 ရောဂါကူးစက်ပြန့်မွားမှုတိုးတင်းကာဝေးရေးဆိုင်ရာစီမံစည်းကမ်းများအရအများဆုံးအတိမသာဗနာပြုလုပ်ခဲ့ကြောင်းသိရပါတယ်ဆရာတော်ကြီးကရှရကုံစေရကောပကအဖွဲ့ဩဝါဒစရိယဆရာတော်ကြီးစစ်တပ်ဘာထဲမှာတပားပါဝင်ဖြစ်ပြီးပြည်လုံးတော်မူချိန်တွင်တက်တော်69နှစ်ဝါတော်49ဝါရှိကြောင်းယခုလက်ရှိတွင်ပြည်ဝင်း၌ကိုဗစ် -19 ကူးစက်ခံရမှုနှုန်းဆက်လက်မြင့်တက်နေဆဲဖြစ်ပြီးတန်ဃာတော်များနဲ့သီလရှင်များတွင်လည်းကူးစက်ခံရမှုများတွေ့ရှိသည့်အပြင်ပြည်လုံးတော်မူသားသောတန်ဃာတော်များနဲ့သီလရှင်များလည်းရှိကြောင်းသိရပါရခြင်းဒီကနေ့အတွက်နောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ရန်ကုန်လင်းမြို့နယ်တွင်တောင်သူများကိုယ်တိုင်ဈေးကားဖြင့်ရောင်းချမည်ဆိုတဲ့တဲ့မှာရန်ကုန်လင်းမြို့နယ်တွင်တောင်သူများကိုယ်တိုင်ရောင်းချပေးသောမဲ့တောင်သူဈေးကားအစီအစဉ်ကိုနောက်နေ့အတွင်းဆောင်ရွက်သွားနိုင်ရန်ပြင်ဆင်လျက်ရှိရလို့တောင်သူဈေးကားကော်မတီရဲ့ပြန်ကြားရေးတာဝန်ခံဒေါက်တာလီကပြောပါရယ်ရပ်ပြည်နယ်နောင်တရားကတောင်သူရဲ့ကားကမနှက်ဖြန်ဒါမှမဟုတ်တပတ်ခါရောက်မှာပေါ့ရရောက်ချင်းဆိုင်ရောက်မယ်ဒီနေ့ကားရောက်တယ်ဆိုရင်မနှက်ဖြန်လောက်မှထွက်နိုင်အောင်ဆောင်ရွက်ပါမလို့အရင်ကပြောပါရယ်ရပ်ပြည်နယ်နောင်တရားတောင်သူများပင်လောင်းတောင်သူများမော်ပြီးတိုက်ကြီးမင်္ဂလာတော်တောင်သူများကိုရိုင်းကတောင်တကုန်းလှိုင်းသားရတောင်ကလာပါနဲ့တင်ငန်းကျုံမြို့နယ်တို့မှာတောင်သူဈေးကားနဲ့ရောင်းချပေးတော့မှာဖြစ်ပါတယ်။ထို့သောရောင်းချရမှာရင်းလင်းမြို့နယ်မှာရှိလွတ်တော်ကိုယ်စားလှယ်များမြို့နယ်အုပ်ချုပ်ရေးမှူးများ၏ပူးပေါင်းကူညီဆောင်ရွက်မှုနဲ့အတူကိုဗစ် -19 ရောဂါကာကွယ်ရေးလက်ညှိုးချက်တွေနဲ့အညီရောင်းချပေးတော့မှာဖြစ်တယ်လို့ဒေါ်တာလီကပြောပါတယ်။နောင်တရားနဲ့ပင်လောင်းကုန်ဖြစ်သောခရမ်းချင်းအာလူမယုတ်တိကော်ဗီဒိုကော်ရခါတိပင်တရားကျက်တော်နီးရန်ကုန်ကုန်များဖြစ်သောချမ်ပါကစွန်ကင်ပေါဘုံလုံးဘူးဖယောစုပုတ်ဟိနုနယ်ခွေတောက်မုံကြီးခဝဲခရမ်းမုံလားစားစီလိုကိုရောင်းချပေးတော့မှာဖြစ်ပါတယ်။တောင်သူဈေးကားကိုသက်ဆိုင်ရာမြို့နယ်၏တက်မှတ်နေရာတွင်ရန်နာကတရိတာကုန်တွေကိုလက်ချက်မထားဘဲအပြီးရောင်းချမှာဖြစ်ပြီးကောင်ဘော့မူတီကဖိတ်ခေါ်တဲ့ဝင်တဲ့အရာတွေကိုလာရောက်ရောင်းချနိုင်ဖို့လဲစီစဉ်သွားမှာဖြစ်တယ်လို့သိရပါရရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်ပြည်ဝင်သတင်းအစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။